Boleh temen lah buat beliau. အားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကကျွန်တော်မြို့ရဲကိုရောက်နေပါတယ်မြို့ရဲမှာကျွန်တော်ရွှေဘုံသာလေလန်းပေါ့နော်ဒီမှာရွှေမြမချစ်တီထမင်းဆိုင်မှာချစ်တီထမင်းစားမှာဖြစ်ပါခင်ဗျာကျွန်တော်ချစ်တီထမင်းတစ်ခါမှမစားဘူးဟာဒီမှာစားကြည့်မယ်ဈေးနှုန်းတွေကတော့သူကအစားအစားရှိရပေါ့နော်ဝါစားကို6500ရော5500ရော5000လို့ရှိတယ်အဲ့ဒါကျွန်တော်ဘာရင်နဲ့စားမလားတွားပြီးတော့ကြည့်လိုက်အောင်မေးလိုက်အောင်မီးစက်တန်တွေကတော့တအားစုနေတယ်အတန်ကြည့်ရင်ကြားလာမသိဘူးဝါစားဆိုတော့ကျွန်တော်လက်နဲ့စားကြည့်တဲ့လူတွေအတွက်လည်းဒီမှာလက်နဲ့စေးပြီးတော့စားလို့ရပါနော်ဒီမှာဒါစေဝင်နေရာလေးလည်းလုပ်ပေးထားပါတယ်ကျွန်တော်ကတော့လက်နဲ့စားမယ်စက်တန်းနဲ့ဆိုရင်ထမင်းနဲ့စားရဲဟာဒီမှာထိုင်စားမယ်ဆိုရင်6000ပါစိတ်သားလည်းအဲ့တိုင်းပဲကျောင်းက6ဟင်းရကြတော့ဟိုထမင်းနဲ့ဒီမှာစားမယ်ဆို9500ကျန်တာတွေကဈေးကအတူတူပဲဟုတ်ကဲ့ကျန်တာတွေက6000ပါဒီမှာထိုင်တော့ဟုတ်ကျန်တာတွေက6000ကျောင်းက6ဒီပဲမယ်ထမင်းစားမယ်ဆို9500ပါဈေးကတော့တူတူပဲအဝစားနော်အဝစားဟုတ်တယ်ကျတူအားဈေးနှုန်းကတော့9600နေပဲပေါ့နော်အဲ့တကြောင်မို့ကျွန်တော်ဒီမှာစိတ်သားနဲ့စားမယ်နာပဲဟဲ့ဒီကောင်ကအလူရယ်ဒီဟာပဲရယ်နောက်ပြီးတော့ဒီမှာကြမ်းညင်ပြပေါ့နော်ကျွန်တော်ကချစ်တီတမဲတကောင်မှမစားဘူးအခုစားကြည့်မယ်ပေါ့နော်စိတ်သားနဲ့စိတ်သားတော့ဒူးရယ်ကောင်းပါသာဟဲ့တင်လာဆမောင်းလေးလားချင်းချင်းလေးကောင်းတယ်ကြောက်စမ်းစားစမ်းစားဒီရဒီလိုစမ်းစားစိတ်သားတော့လူကြီးညာဗျာဝါသားဆိုတော့ပြန်အောင်စမ်းကြောက်တွေပါမရှိဘူးလားရှိ ਉ နော်ဟဲ့ဟောတင်ရောဟာဟာဝါစားတော့ဟင်းရောက်တခါပဲဒီရံဟင်းလေးရဖတ်ထည့်ပေးရအောင်။ဟုတ်။ရပြီ။အားလုံးချက်ချက်။ဘုရားမရဘူး။ဘုရားမရဘူး။ဒိန်နဲ့မေးစမ်းနေ။ရရရဟုတ်လား။ဒီစီရဲ့စိတ်နဲ့ဘာလို့ဒီ။ချက်တာ။ချက်တယ်လို့တော့ချက်ကရေလို့ပဲ။လေစိတ်ရတိုင်းနမလို့ဒီဟိုပဲနဲ့ပဲကောင်းနေပြီတော်တော်လေးဆိုင်အောင်ဒီတော့ကြာနော်ဒီလည်းတင်းစားကြတယ်ပြောတော့ဝိုင်းလို့တော့မရှိဘူးနော်ချမ်းညင်ပြီแฟนเนี่ยสั่งเหรอ
မြောက်ပေါ့နော်လိုက်ပွဲစားကောင်းတယ那那个然后 EB 啊我知道吗ကလည်းနဲ့လည်းစားလို့ရတယ်ဇွန်နဲ့လည်းစားလို့ရတယ်နော်ကိုကြိုက်လို့စားလို့ရလက်နဲ့စားဖို့ဆိုတော့ဘီဇင်လုပ်ပြီးစားပါတော့ဒီစမှာလက်ဆေးပြီးတော့စားလို့ရအောငမျိုးရဲမှလာပြောတော့ချက်တီးထမင်းကောင်းကောင်းလေးစားတဲ့ဗီဒီယိုလေးအောင်ဒီတော့ပဲပြပါခင်ဗျာနောက်နေ့မှလည်းကျွန်တော်ဘယ်သွားမယ်ပါစားမယ်စောက်မယ်ချစ်ချူအားပေးကြအောင်ခင်ဗျာကျွန်တော်ရဲ့ YouTube Channel လေးနဲ့ Facebook Page လေးကိုလည်း Like and Follow လုပ်ပေးကြအောင်ခင်ဗျာချစ်ချူအားပေးကြရောက်ကြကျေးဇူးများကျွန်မရဲ့နောက်နေ့မှပြန်လည်ဆုံတွေ့ပါခင်ဗျာအားလုံးပဲတာ